သူများကိုစိတ်မစင်းရဲစေခြင်းမူသူများကိုမပူလောင်စေခြင်းမူဆိုရင်ကိုကဘလို့နေရမှာတော့အဲ့ဒီမိငွေရဲ့အဖြေကအလုံးမလင်းတဲ့တယ်လို့ဆိုရင်လေလိုရင်းလေးကိုပဲပြောမယ်နော်တတိပဒံတရားကိုပွားပြီးတော့နေခြင်းဟာသူများကိုစိတ်မစင်းရဲအောင်သူများကိုစိတ်ချမ်းသာအောင်သူများကိုမပူလောင်သူများကိုအေးချမ်းအောင်အကောင်းဆုံးလုပ်ပေးတာပဲတတိပဒံတရားပွားခြင်းဟာကိုယ့်ကိုယ်ကိုအေးချမ်းအောင်နေရာရောက်တယ်လို့သူများကိုလည်းအေးချမ်းအောင်လုပ်ပေးတာဖြစ်တယ်ကိုယ်ကိုယ်ကိုချမ်းသာအောင်လုပ်ပေးရရောက်တယ်လို့သူများကိုလည်းချမ်းသာအောင်လုပ်ပေးရလည်းရောက်တယ်။ဒါကြောင့်မြတ်စွာဘုရားတုတ်တန်တခုထဲမှာအထက်တန်ဝါယီဘိခွေတံပတ္တမဏိနာအလားမေဝအပ္ပမဒိနာတံပါဒေတောကိုယ့်ရဲ့အကျိုးစီးပွားကိုအလိုရှိတယ်ဆိုလို့ရှိရင်အပ္ပမဒါဆိုတဲ့သတိလေးနဲ့ပဲနေတဲ့။ပရထန်ဝါယီဘိခွေတံပတ္တမဏိနာအလားမေဝအပ္ပမဒိနာတံပါဒေတောသူများရဲ့အကျိုးစီးပွားကိုအလိုရှိတယ်ဆိုရင်လည်းအပ္ပမဒါဆိုတဲ့သတိလေးနဲ့ပဲနေဟောအေးချစင်းသားနော်တတိနဲ့နေလို့ရှိရင်ကိုကျိုးစီးပွားရှိတယ်ဆိုတာကတော့အရင်ထင်ရှားတယ်မထင်ရှားတာကပါလေတတိနဲ့နေရင်သူများအကျိုးစီးပွားရှိတယ်ဆိုတာသိမထင်ရှားဘူးဉာဏ်ရှိမှပဲသိနိုင်တယ်နော်တရားဝင်တို့တေတကတုတ်တန်ထဲမှာလည်းဟောထားတာတခုရှိတယ်ငါးကုံငါစောင်းလျှောက်အံ့ဆိုပြီးတော့တတိပဋ္ဌာန်တရားကိုပွားများရမယ်သူတစ်ပါးကိုစောင်းလျှောက်အံ့ဆိုပြီးတော့လည်းတတိပဋ္ဌာန်တရားကိုပဲပွားရမယ်ကိုကိုကိုစောင့်ရှောက်တယ်ဆိုတာလေးကတော့နားလည်ဖို့တွေ့ပါတယ်နော်တတိလေးနဲ့နေကိုကိုစောင့်ရှောက်ပြီးသားဖြစ်တယ်လောဘဒေါသမောဟဣရိတာယံသူလည်းနှိမ့်ဆက်လို့မရဘူးအပြင်ဘက်ကအန္တရာယ်တွေလည်းပဲတတိရှိတဲ့ပုဂ္ဂိုလ်တွေတို့တော့အတော်အတန်မဖြစ်နိုင်ဘူးနောက်ဆုံးခလုံးမတိုင်နိုင်ဘူးနော်ရောင်မှပြီးတော့ကိုင်နာမျိုးဒုက္ခရောက်တာမျိုးမရှိနိုင်ဘူးဟုတ်တယ်မို့လားတတိရပဲစောင့်ရှောက်တာနော်တကယ်တကယ်ကြတော့ဒီတတိရှိလို့ရှိရင်သူများကိုစောင့်ရှောက်ပြီးသားဖြစ်တယ်ဆိုတာကြတော့အများကြီးစဉ်းစားဖို့မရှိဘူးလားရှိတယ်တကယ်တမ်းကသူများအတွက်အကောင်းဆုံးလုပ်ပေးလို့ရတာကအဲ့ဒီအချက်တစ်ချက်ကအလွန်တရာမှအရေးပါတဲ့အချက်ပဲ။တတိလေးသားပြီးတော့အေးအေးချမ်းချမ်းငြင်းငြင်းချမ်းချမ်းတည်တည်ငြင်းငြင်းလေးရှိနေတဲ့လူတရားကိုအကြောင်းပြုပြီးတော့ဘုသူများစိတ်ဆင်းရဲကြရှိတယ်။ရှိပါဘူး။ဘုသူများစိတ်ပူသွားတယ်ရှိတယ်။မရှိဘူးနော်။အားကြတဲ့စိတ်တွေအတူယူလို့တဲ့စိတ်တွေကြည်လင်တဲ့စိတ်တွေဒီလိုဓာတ်တွေသာကူးသွားတယ်တောင်းရှိတယ်။အော်ဒီလူတော်လိုက်တာငြင်းငြင်းချမ်းချမ်းနေတတ်တယ်။သူတို့စိတ်ထဲမှာငြင်းငြင်းချမ်းချမ်းနေလို့စိတ်ကိုယ်သာလည်းဖြစ်ပေါ်သွားစေတယ်။အကောင်းဆုံးတရားဟောခြင်းလို့တောင်ဦးစင်ကဆိုခြင်းတယ်။ဟုတ်လား။အမှန်ကအဲ့ဒီနည်းနဲ့တရားဟောတာအကောင်းဆုံးလို့တောင်ပြောခြင်းတယ်။ဒါနဲ့ရနှုတ်ကထွက်ပြီးတော့စကလုံးနေနဲ့မြတ်စွာဘုရားဘာလို့ပြောခဲ့တာလဲဦးစင်ရလို့တော့ပြောတာရှိတာပေါ့နော်။ဒါကမြတ်စွာဘုရားကအကောင်းဆုံးနေနည်းနဲ့အဆုံးစုံရအောင်အပြည့်အစုံဆုံးနေပြီးတဲ့နောက်မှာပြောခဲ့တာနော်။ဟုတ်တယ်မို့လား။ဒါသူပြောတဲ့စကားလုံးက तू လုတ်ခဲ့တဲ့အလုတ်အတိုင်းသူကမလုတ်တာပြောတာစထာဂါရီတထဝါရီနော်လုတ်တယ်လို့ပဲပြောခဲ့တာပြောတယ်လို့ပဲလုတ်ခဲ့တာအဲ့တော့အပြောနဲ့အလုတ်ကဘယ်ဟာအရေးပါလဲလို့မင်းလူတိုင်းသိတယ်ဘာကအရေးပါအလုတ်ကအရေးပါတယ်ဟုတ်လားဒါကြောင့်တတိလေးသာပြီးတော့ညင်ညင်အေးနေပြလိုက်တာဩဒီလိုနေရင်ဒီလိုချမ်းသာပါလားလို့လည်းပဲသူ့အတွက်အကောင်းဆုံးအသိဉာဏ်ကိုပွင့်လင်းသွားစေနိုင်တယ်ဟုတ်လားဒါကြောင့်ကိုကြောင့်သူများမဆင်းရဲပါစေနဲ့မပူလောင်ပါစေနဲ့ဆိုတဲ့ဒီစုဆောင်လေးနဲ့ပတ်သက်ဆက်ဆက်ပြီးတော့သူများမဆင်းရဲအောင်မတို့ဘလို့နေကြမလဲဆိုတာလေးကိုမှန်မှန်ကန်ကန်ကြည်ကြည်ပြန့်ပြန့်နားလည်ဖို့မလိုဘူးလားလိုနေရမှာသတိနဲ့နေလိုက်တာအကောင်းဆုံးပဲမေတ္တာနဲ့နေရင်လည်းအရန်ကောင်းပါပဲနော်အများနဲ့နေလို့ရှင်မေတ္တာနဲ့နေရမယ်ဆိုတဲ့အဆုံးအမလေးလည်းပဲအရန်ကောင်းတယ်နော်သူတို့ဖြင့်ရောစောဘုရားကြီးဆုံးမတာလေးတော်တော်ကောင်းတယ်ဟုတ်လားအများတကာဆက်ဆံရာမေတ္တာပါမအစဉ်ဖြစ်တယောက်တည်းပင်စွန့်ရင်ပြီးနေလိုပြီးသတိဖြစ်လာနေမေတ္တာကိုကိုင်သူ့ကိုနိုင်ကြံ့ခိုင်အေးမြပြီဟုတ်လားအတော်ကောင်းတယ်နော်အဲ့ဒီဥစ္စာသတိမေတ္တာဤနှစ်ဖြာလူရွာအစိတ်ဖြစ်ဟုတ်လားတရားတော်ဥနည်းရဲ့စိတ်ထဲမှာတက်နေတယ်နော်မကောင်းတဲ့စိတ်တည်းဒီလိုအစိတ်ပေါ့နော်လောဘဒေါသမောဟအစိတ်အဲ့ဒီအစိတ်ကိုဖြေဖို့အတွက်အကောင်းဆုံးဆေးနှက်လက်ရှိတော့ဘာလို့မေတ္တာနဲ့သတိအဲ့ဒါမေတ္တာကအများနဲ့နေတဲ့အချိန်မှာအယံကိုလိုအပ်တယ်အစင်မပြေမှုတွေကကိုယ်စိတ်ကိုနှိမ့်ဆက်မှဆိုလို့နော်တတိယတော့တယောက်တည်းနေတဲ့အချိန်မှာအလွန်တရာမှလိုအပ်တယ်အများနဲ့နေတဲ့အချိန်မှာတတိမလိုဘူးလို့တော့ဆိုလိုတာတော့မဟုတ်ဘူးနော်တတိနေရာမှာဦးဇင်းတို့ဘေးသက်ပေါင်းတော်ကောင်းတို့သူတို့ဘာမစင်းရအောင်မပူလောင်ဘလို့နေရမှာလေလို့နော်ဒီမိကွန်းရဲ့အဖြေအကောင်းဆုံးဖြေမယ်ရှင်ဘလို့နေရမှာတော့တတိနဲ့နေရမယ်တတိလွတ်သွားလို့သာနဲ့ကြံတဲ့မဟုတ်တာတွေကဖြစ်လာတာဟုတ်အဲ့ဒီမဟုတ်တာတွေကြောင့်ပဲကိုယ်ကိုမြင်ရတဲ့လူကိုယ်အတန်ကြားရတဲ့လူတွေဒုက္ခရောက်ကုန်တာပဲလေ
đâu có những sao đó phụ lên đồ nào bà lô lùm yêu chỗ này chỉ mà bà lô lùm yêu ấy mù ya bà lô ni tham yêu thì cũng ham nên tập phụ lên mà chạy phụ lên nó bà lô ni tham yêu của tôi ngã xí đi xin nhẹ toàn lên xí đi nhẹ toàn lên ở đâu có xin à ở lô lùm yêu ý cô tu miếng của mình chỉ gì cô ở lô mù ya gì mà chạm gì cô tri thao mà lô là ở tham yêu ngã mà chạy phụ rồi cô mà chạy được mù ya gì cô tu miếng của chạm tiền là không chạm tiền đó đó xin nào thì học cho nào ta chẳng cố chẳng bao giờ mà xin nhẹ và xin nhẹ rồi đi xuống đi cả lần đi mà chết nhẹ nè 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 hậu là